မင်္ဂလာပါဆရာခု Newton Raphson method ကိုနည်းနည်းရှင်းပြမယ်เนาะအဲဒါ Edison မှာပဲဖြစ်ဖြစ် Cambridge မှာပဲဖြစ်ဖြစ် CIA မှာပဲဖြစ်ဖြစ်ဒီကုလုံး A level မှာပါနေတဲ့အတွက်ကြောင့်မလို့ဒါကအရေးကြီးတယ်ဆိုပြီးတော့ဆရာခုဒါ Newton Raphson method ကိုနည်းနည်းရှင်းပြမယ် Okay Newton Raphson method ကိုရှင်းပြခင်မှာ Newton Raphson ရဲ့ idea လေးကိုနည်းနည်းမိတ်ဆက်ကြည့်ကြရအောင်ပေါ့เนาะ Newton Raphson idea ပါလဲဆိုတော့သူကအခုဒီမှာဆိုလို့ရှိရင်ဆရာတို့ဒီမှာ graph တစ်ခုရှိရပါတော့။အဲ graph ကကြတော့ပါလဲဆိုတော့ u d axis ပေါ့နော်။ဒါကတော့ပါလဲဆိုတော့ y axis ။ Okay, ဒါ origin ကိုဒါ y is equal to f of x ပေါ့။ And the graph on that arbitrary graph တစ်ခုပေါ့နော်။ graph တစ်ခုရှိရပါ။အဲ graph မှာ newton ဘာလို့ချင်တာလဲဆိုတော့သူကဥမာဒီဆရာတို့ခုရှာနေတာပါလဲဆိုတော့ဒီ root ကိုရှာနေတာ။ဒီနေရာလေးကိုရှာနေတာ။နော်အဲ့နေရာလေးကိုရှာနေတာ။ဆိုင်နေခါကြတော့ဒီနေရာလေးကိုသူကပါလဲဆို gradient line နေနဲ့ approach လုပ်တာအရင်သူက gas point ပေါ့တခုကိုသူကအရင်သူစဉ်းစားလိုက်တယ်เนาะအဲအဲ့ gas point ကပါလဲဆိုတော့အခုဒီမှာဆရာတို့အဲဒီမှာကြည့်လိုက်လို့ရှိရင် gas point ကဒီနေရာမှာရှိနေတယ်เนาะဒါသူ gas ထုတ်လိုက်တဲ့ point เนาะအဲ့ဒီကောင်ကိုဆရာတို့ကသူဒီတက်တဲမှာဆွဲချလိုက်မယ်ဆိုရင်ဒီမှာသူ့ရဲ့တံမိုးရှိမယ်တံမိုးတခုရှိမယ်ဒါကိုဆရာတို့က x1 ပေါ့သူဆက်စားခြင်း facts of approximation ပေါ့နော်တကယ် origin ကဒါသူ approximate လုပ်ပြီးတော့ guess လုပ်ပြီးတော့ခံမှန်းလိုက်တာကဒီ x1 ပေါ့တကယ်တော့ဒီက origin နဲ့ဒီ x1 နဲ့ကကြားထဲမှာ distance တခုရှိနေတယ်ဒါ facts approximation ဆိုတော့approximation ကောင်းရင်လည်းကောင်းမယ်ဆိုးရင်လည်းဆိုးမယ် good approximation ဖြစ်ခြင်းလည်းဖြစ်မယ် bad approximation ဖြစ်ခြင်း anyway ဒါ approximate လုပ်လိုက်တာပါတော်ရီ x1 မှာတဲ့ဒီ point လေးမှာ gradient တစ်ခု line ကိုထောင်းလိုက်တယ်ထောင်းလိုက်တော့အဲ့ gradient line ဒီ gradient line ကပြောမယ်ဆို tangent line ပေါ့ဒီ tangent line at x1 ပေါ့ x1 မှာရှိတဲ့ tangent line က x at 6ကိုနော်ဒီမှာ x at 6ကိုဘာမှသောဖြတ်လဲဆိုဒီနေရာမှာလာဖြတ်တယ်အဲ့ဒါကိုသူ second approximation x2 လို့သူပြောလိုက်ဟုတ်ပြီနော် x2 ကိုပြောလိုက်တယ်။ဒါဆိုတဖြည်းဖြည်းနဲ့တကယ် actual value နဲ့တော့တဖြည်းဖြည်း close ဖြစ်လာပါဘူး။ Okay နောက်တစ်ခုသူကဘာထပ်လုပ်လဲဆိုတော့အဲ့ x2 မှာပဲနောက်တော့ gradient line line ကိုသူကထပ်ပြီးတော့စဉ်းစားတယ်။နော် gradient line line ကိုထပ်ပြီးတော့စဉ်းစားတယ်။ဒါကခုနကဆရာတို့ x2 ဟုတ်ပြီနော်။ဒါလေးက x2 ပဲ။ခုနကဒီ point လေးကနေပြီးတော့ဆရာတို့ဆွဲထားလိုက်လို့ရှိရင်ရှိလာမယ့်ကောင်က x1 ဒါ x ပေါ့နော်ဒါ y ခုနဒီ x1 မှာရှိရဲ့ဒီ gradient line အဲ့ gradient line tangent gradient of tangent ပေါ့နော် tangent line အဲ့ tangent line ကဘယ်မှာသွားဖြတ်လဲဆိုတော့ပထမဒါ x1 ဒီမှာနောက်ဆက် x2 မှာသွားဖြတ်လဲဆက်လို့ရှင်တာဒီ point ဆိုအဲ့မှာသူဘာဆက်လို့လဲဆိုအဲ့ x2 မှာ tangent line line သွားထပ်ဆွဲတယ်ဒီ point ဟုတ်ပြီနော် tangent line line ထပ်ဆွဲဆွဲခါဘယ်လိုဖြစ်သွားလဲဆိုတော့အဲဒီပုံစံထပ်ဖြစ်သွားတယ်နော်ဒီ point လေးပြန်ထည့်ပြီးမယ်ဒါပရမတော်ကရှိနေတဲ့ကောင်ဒီမှာဒါ x1 အခုခုနကောင်ဒါ x2 အဲ x2 မှာဒီမှာ tangent line line ထပ်ဆွဲလိုက်တယ်ဒါ x1 တော့မှရှိတဲ့ tangent line ဒီ line x2 မှာ tangent line line ထပ်ဆွဲလိုက်တော့ဒီမှာထပ်ပြီးတော့ဒီမှာထပ်ပြီးတော့ဖြတ်မှတ်တစ်ခုထွက်လာတယ်အဲ့ဒါဘာလဲဆို x3 ရေးတယ်facts approximation second approximation third approximation တကယ် actual value နောက်ကိုတားကတ်လာပြီနောက်တစ်ခါသူကဘာထပ်လုပ်လဲဆိုတော့အဲ့ဒီတိုင်းမဲ့ x3 မှာနော်ထပ်ပြီးတော့ tangent line line ထပ်ဆွဲတယ်နော်ဒါကခုနကတော့ဆရာပြောသွားလို့ပြန်လုပ်နေတာဒါပါတော့ x1 ဒါက x2 ဒါက x3x1 မှာရှိတဲ့ tangent line ဖြတ်သွားတယ် x2 ဖြစ်ပေါ်လာတယ် x2 appear เนาะ x2 မှာရှိတဲ့ tangent line ထပ်ဆွဲတယ်ဘာထပ်တွေ့ရလဲဆိုတော့ x3 တွေ့ရတယ် okay x3 မှာတစ်ခါဒီမှာဒီနေရာလေးမှာ tangent line ဒီ line ထပ်ဆွဲလို့မရဘူးလားရတယ်ဟုတ်ပြီเนาะ okay အဲ့နေရာလေးမှာထပ်ပြီးတော့ဆွဲမယ်ဆိုလို့ရှိရင်ဒီကောင်ကဘာဖြစ်လာမလဲဆိုတော့ကြည့်ကြည့်အောင်တအားကတ်သွားပြီเนาะတအားကတ်သွားပြီ
Newton idea အဲ့ဒါသူကဒါဆက်ဆက်ချင်း first approximation ပေါ့နော် guess right တဲ့ point ပေါ့နေတော်တော်လေးဝေးတယ်ဒါ x1 ပေါ့ဒီမှာ tangent line တစ်လိုင်းဆွဲလိုက်တော့သူက x axis နဲ့ဖြတ်သွားတဲ့ကောင်က x2 x2 မှာ tangent line တစ်လိုင်းထပ်ဆွဲလိုက်တော့ x axis နဲ့ဖြတ်သွားတဲ့ကောင်က x3 နော်အဲ့ဒီ x3 မှာ tangent line တစ်လိုင်းဒီမှာထပ်ဆွဲလိုက်တော့ဖြတ်သွားတဲ့ကောင်ကဒီနေရာမှာ x4 ပေါ့ဘာဖြစ်လာလဲဆိုတော့တကယ်ကိုဆရာတို့လိုချင်နေတဲ့ point တကယ် root နဲ့ very close ဖြစ်လာတယ် approximation ကောင်းလာတယ်ပြောရရင် better approximation တဖြည်းဖြည်း approximation တွေဟာကောင်းတဲ့ကောင်းတဲ့ကောင်းကောင်းလာတယ်နောက်ဆုံးတအား close ဖြစ်သွားတယ်ဆိုလို့ရှိရင်ဥပမာ3 decimal place တိမှန်လာမယ် 4 decimal place တိမှန်လာမယ်ဒီတဲ့ဒီဆက်သွားရင်နောက်ဆုံးမှာ exactly the same ဖြစ်ချင်လည်းဖြစ်သွားမယ် okay better approximation ကနေပြီးတော့ best approximation ဖြစ်နေဖြစ်သွားမှာပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်ဆရာတို့က Newton Raphson နဲ့ပတ်သက်ပြီးတော့เนาะအခုထပ်ပြီးတော့ဆရာ formula လေး formula derivation လေးကိုဆက်ပြောပြမယ်เนาะကြည့်ကြည့်အောင်အဲ့ဒါလေးတခု formula derivation တို့တော့မယ်ဆိုဆရာခုနကပုံပဲဆက်ပြန်ဆွဲလိုက်မယ်ဒီမှာเนาะဒါကတော့ y(x) ဒါကတော့ x(x) ပေါ့เนาะဟုတ်ပြီလားအဲပြီးတော့ဆရာ graph line line ဆရာဆွဲမယ်ဆိုပါလို့အဒီတာဒီဂရက်ဖော်နော်ကဲဟုတ်ပါတယ်ဂရက်ကိုကွကွလေးဆွဲကြအောင်အဲဒါဆိုကွကွလေးဖြစ်သွားတာပေါ့အဲဒါကတော့ origin ပေါ့ဆက်လို့ရှာနေတာကနော်ဒါဆက်ကွေးပြီမယ်ဆိုတိတ်မကြိုက်သေးဘူးနော်ဒီဂရက်ဖိုင်လေးပြန်ပြီးထပ်ပြီးကွေးကြည့်လိုက်အဲဒါဆိုကြိုက်သွားပြီဆရာဆက်လို့ရှာနေတဲ့ point ကဒီ point အဲ့ဒီနော် Newton Raphson နဲ့ဆိုခုနက gradient line နဲ့လာအောင်မှာပေါ့ Okay ကောင်းပြီဒါတို့ဆရာဘာလို့ပြောမလဲဆိုတော့ y equal to f of x ဆိုတဲ့ graph line နောက်တစ်ခုဒါတို့ဆရာ fixed approximation ရဲ့ဒါ guess point ပေါ့နော်အဲဆရာတို့မှန်းလိုက်တဲ့ point လေးတစ်ခုပေါ့ဒီ line မှာဆရာတို့ဘာဆွဲမှာလဲဆိုတော့ tangent line ဆွဲမှာနော် tangent line Okay tangent line ဆိုတော့ဒါပေါ့နော်ဒါ tangent line sorry learning it though okay let's see ဒါရနေများပါနော်Okay. Okay, ဒါ tangent line ပြီးသွားပြီပေါ့နော်။အဲ tangent line ဆက် tangent line နေလေးတော့တွန့်နေ။ဒါလေးရောတီးခန့်ပြီးတော့ကြည့်ပြီပေါ့နော်။ဒါ tangent line ဒီ point မှာရှိတဲ့ tangent line ပေါ့။ Okay. ဒါဆိုရင်ဆရာတို့ကနော်။ဒီကောင်ကိုဒါ first approximation ဖြစ်တဲ့အတွက်ဒီကောင်က x1 ပေါ့။နော်ဒါတကယ်လိုချင်တဲ့ actual point တာ။ဟုတ်ပြီလား။ဒီ x1 မှာဖြတ်သွားတဲ့ကောင်ကဒီကောင်။အဲဒီကောင်ကကြတော့ဘာလဲဆိုတော့ x2 ဆိုပြီးတော့ second approximation ပေါ်လာတဲ့ point ပေါ့နော်ဒီ point လေးဒီဆရာတို့က x1 f of x1 ဟုတ်ပြီနော် x1 f of x1 ဘာဖြစ်လို့ဆိုတော့ y equal to f of x လို့ပြောတာဟုတ်အခုက x mod တော့ x1 ဖြစ်တဲ့အတွက် f of x1 ကဒါဖြစ်သွားတယ်ဆိုတော့ဒီကနေပြီးတော့ dt နော် height of the y value ပေါ့နော်အဲ့ကောင်ကဘာလဲဆိုတော့ f of x1 နော်ဒီနော် dt ဒါလေးက f of x1 ဖြစ်သွားတယ် okay ဒါရပြီဆိုလို့ရှိရင်ဆရာတို့ကဒါသိသွားပြီဒီနေရာနေဒီနေရာဒီက f of x1 ဒီအားနေ dt ကဘာလဲဆို x1 minus x2 ဟုတ်လားဒီအားနေ dt က origin ကနေ dt က10ဖြစ်မယ် origin ကနေ x2 ဒီက7ဖြစ်မယ်ဆိုရင် 10 ရဲ့7ကို3ဒါ3 unit လို့ပြောကြတယ်နော်ဒါဆိုလို့ရှိရင်ဒါလေးက x1 minus x2 ဒါဆိုဆရာ gradient ချကြရအောင်နော် gradient ဒီမှာရှိတဲ့ gradient ကသူ့ရဲ့ basic definition ကကြတော့ rise over run ပေါ့ဟုတ်လားဒီမှာဆိုရင် rise ကဘယ်လောက်ဖြစ်နေလဲဆိုတော့ f of x1 ဒီ point ကနေဒီ point ဒီက f of x1 rise ဒီ f of x1 over run က x1 minus x2
x1 minus x2 that gradient gradient ဘယ်မှာလဲဆိုတော့ gradient of the tangent at a point on the curve ဒါ IGZ စီးတဲ့အသင်ပူတယ်ဒါဆိုလို့ရှိရင်ဒါဆိုတော့ဘာလို့ပြောလဲဆိုတော့ derivative လို့ပြောတယ်ပြောမယ်ဆိုလို့ရှိရင်ဒါ f prime of x1 x2 မှာဆိုရင်တော့ f prime of x2 ပေါ့နော် x1 မှာမဟုတ်လို့ဆရာတို့က f prime of x1 လို့ပြောတယ်ဒါဒီ triangle လေးကနေပြီးတော့ဆရာတို့တွက်ထုတ်လိုက်တယ်နော်ဒီကြရေးချလိုက်တဲ့ဒီ triangle လေးကရေးချလိုက်တဲ့ formula လေးเนาะ very easy ဒါလေးဟိုဘက်ဒီဘက်ဆရာတို့ရွှေ့ကြည့်အောင် x1 minus x2 ကဒီဘက်ကိုလာမယ် equal to ဆိုရင် f of x1 divided by f prime of x1 okay ဒါဆိုရင်ဆရာတို့က x1 minus ဆိုလို့ရှိရင် differentiation တစ်ခုလုံးကဒီဘက်ကိုလာပြီးတော့နှုတ်မှာပေါ့เนาะ f of x1divided by f prime of x1 equal to x2 negative x2 ဟိုဘက်သွားတော့ positive x2 ပေါ့ okay finally เนาะဆက်ရရပြီ x2 ကိုလိုချင်လို့ရှိရင်เนาะ x2 ကိုလိုချင်လို့ရှိရင် equal to x1 minus f of x1 divided by f prime of x1 Newton Raphson method ဆိုတာဒါပဲเนาะ x2 ကိုလိုချင်ရင် x1 minus f of x1 ဟိုပါf right on x1 ဒါဆိုရင်ဆရာတို့ finally เนาะ conclusion ဆွဲကြည့်အောင်เนาะနောက်ဆုံး conclusion ခုဆွဲကြည့်မယ်ဒါဆိုရင် x n + 1ကိုလိုချင်တယ်เนาะ x n + 1ကိုလိုချင်တယ်ဆိုရင်ဆရာတို့ဘာကြီးလို့ရမလဲဆိုတော့ x n minus f of x n divided by f of f prime of x n Newton Raphson ဆိုတာဒါပါပဲเนาะဒီ formula လေးပါပဲဒီ formula လေးကိုရလာလို့ရှိရင်approximation တွေကိုခဏခဏ second approximation third approximation ကိုဇက်တိုက်လုပ်လို့ရသွားလိမ့်မယ်เนาะအခု A level အဲ့ဒီဆိုဖြစ်ဖြစ် Cambridge ပဲ CIE ပဲဖြစ်ဖြစ်ဖြင်းမဲ့သူတွေကဒါ Newton Raphson method formula လေးကိုလွတ်ကျက်ထားပြီးတော့ဖြင်းလေရပါတယ်ဒီ formula ဘယ်လိုထွက်လာလဲသိကျင်တဲ့သူတွေအားရသိကျင်တဲ့သူတွေအတွက်ဇာတ်ပြခြင်းဖြစ်ပါတယ် okay bye bye